ရန်ကုန်သတင်းစာပညာကျောင်း WGS ကပြုလုပ်တဲ့သတင်းဆောင်ပါပြိုင်ပွဲဆုချင်းမြင်ပွဲကိုဒီကနေ့ February 10ရက်နေ့ကနိုဘိုတယ်ဟိုတယ်မှာပြုလုပ်ခဲ့ပါတယ်။ဒီပြိုင်ပွဲအတွက်သတင်းဆောင်ပါ69ပုဒ်ပါဝင်ရှင်ပြိုင်ခဲ့ပြီးဆောင်ပါစု10စုကိုရွေးချယ်ချီးမြှင့်ခဲ့တာပါ။အကောင်းဆုံးဆောင်ပါစုကို Frontier မြန်မာကဟင်းကိုဆိုအကောင်းဆုံးလူသားအကျိုးစီးပွားဆောင်ပါစုကို70 News မှဟင်းသာအကောင်းဆုံးလူသားမျက်နှာမှုဆောင်ပါစုကိုဒက်တင်းသာ၏ Weekly မှမင်းခန့်အကောင်းဆုံးတရားဥပဒေစိုးမိုးရေးဆောင်ပါစုကို The White Weekly မှမြက်ကလေးအကောင်းဆုံးမဖွင့်ဟသေးသောသတင်းဆောင်ပါစုကိုဇမြမာတိုင်း Weekly မှချမ်းသာတို့ကရရှိခဲ့တာပါဒါအပြင်အကောင်းဆုံးဂွင်းဆက်သတင်းရေးသားပေးပို့မှုဆောင်ပါစုကို The AR မှနန်းလွင်နှင်းပွင့်အကောင်းဆုံးလူမှုတရားမျှတမှုဆောင်ပါစုကို70 News မှအောင်တစ်လွင်အကောင်းဆုံးသဘာဝပတ်ဝန်းကျင်ဆောင်ပါစုကို70 News မှမိုးကျော်အကောင်းဆုံးလူခွင့်ရေးစုကိုမော်ကောမဂ္ဂဇင်းမှဟေမန်ပြည့်နဲ့အကောင်းဆုံးပြည်သူဝန်ဆောင်မှုသတင်းဆောင်ပါစုကိုဇေမြမာတိုင်းဝီကလီမှအောင်ဖေကြည်စိုးတို့ကရရှိခဲ့ပါတယ်